ါပါ။ဆရာကြီးတို့ဆရာမဆရာကြီးနဲ့ဆရာမကြီးများဆွေးနွေးသွားသလိုပဲစီးချိုသွေးချိုနှီးနွယ်ခြေထောက်ပြဿနာများပေါ့နော်ဘလောက်အရေးကြီးလဲဆိုတော့ကျွန်မဘက်ကတော့ဘလိုတွေကာကွယ်ကုသသွားမယ်ဆိုတဲ့အပိုင်းကိုပြောသွားမှာဖြစ်ပါတယ်အဲ့တော့ကမ္ဘာပေါ်မှာမိနစ်ဒီစက္ကန့်30တိုင်းမှာပေါ့နော်စီးချိုဝေဒနာရှင်တယောက်ကြီးကသူ့ရဲ့ခြေထောက်တွေဆုံးဖြုတ်နေတယ်နောက်ပြီးတော့ခြေထောက်ဖျက်ရတဲ့အဓိကအကြောင်းရင်းကလည်းစီးချိုသွေးချိုရောဂါကြောင့်ပဲဖြစ်ပါတယ်ဒါပေမဲ့ဒီခြေထောက်ဖျက်ရတဲ့အကြောင်းရင်းတွေရဲ့အစကတော့တင်းငယ်တဲ့အနာလေးတွေကစတာပါပုံမှန်ဖြစ်တော့ခြေသေးခြေဆွဲငုတ်တာလေးတွေမှိုတက်တာနောက်ကြွက်ကြိုက်တာလေးတွေပေါ့နော်နောက်ခြေကြောင်ကြားလေးတွေမှာအနာပြစ်တာလေးတွေကလည်းစပါတယ်အဲ့တော့ဒါလေးတွေကကာကွယ်ကုသလို့ရပါတယ်စီးချိုကြောင့်ခြေထောက်ပျက်စီးခြင်းတွေကိုမကုသဘူးဆိုပါရင်ဖြစ်နိုင်လဲပေါ့နော်လူကအာယုံကြောတွေကအကုန်ထုံနေရတဲ့အတွက်ကြောင့်မို့သူတို့ထိတာတွေမသိဘူးဒါမှမဟုတ်လို့ရှင်လဲမိစားနဲ့ထိုးနေသလိုမျိုးပူနေတယ်ပေါ့နော်အဲ့ဒီကနေအလွယ်တကူနဲ့ခြေထောက်မှာဒဏ်ရာရတတ်ပါလေဒဏ်ရာရပြီးရင်အနာမကျက်ဘူးပြီးရင်ခြေထောက်ဖျက်ရတဲ့အခြေဖြစ်နိုင်ပါတယ်အဲ့တော့အာယုံကြောပျက်စီးခြင်းကြောင့်ဖြစ်တဲ့အနာလေးတွေကများသောဖြင့်ခြေဘောအောက်မှာရှိတယ်ပြီးလို့ရှိရင်ဖိအားများတဲ့အတွက်ကြောင့်လို့ဖြစ်တဲ့အနာလေးတွေကခြေမအောက်တွေမှာရှိတတ်ပါတယ်။အဲ့တော့သွေးကြောပိတ်လို့ဖြစ်တဲ့အနာလေးတွေကတော့ခြေချောင်းထိပ်ကလေးတွေမှာရှိတတ်တယ်။ပြီးရင်သူတို့ကအယောင်ပြောင်းလဲမှုတွေရှိနိုင်ပါတယ်။ခြေထောက်အနာမဖြစ်အောင်ဘာတွေရှောင်ကျဉ်ရမလဲပေါ့နော်။အဲ့တော့မလုပ်ရမယ့်ကိစ္စတွေပေါ့။ဖက်နှက်မပါဘဲနဲ့အပြေကိုမသွားပါနဲ့။အိမ်တွင်းအိမ်ပြင်ဖက်နှက်စီးပါ။တချို့အိမ်တွေကအထဲမှာဖက်နှက်မစီးဘူးပေါ့နော်။အဲ့တော့အဝတ်ဖက်နှက်လေးတွေစီးလို့ရပါတယ်။ဒါမှသူကဒီတသားငုတ်ကလေးတွေ၊ခဲလေးတွေစူးတဲ့ဟာကိုကာကွယ်မှာဖြစ်ပါတယ်။ပူနေတဲ့ဖျားရင်မြေပေါ်မှာနမ်းမလျှောက်ပါနဲ့ပေါ့နော်။အဲ့တော့ဘာသာရေးဆောက်ဦးတွေကြီးသွားမယ်ဆိုလို့ရှိရင်အေးတဲ့အချိန်မနက်အစောဒါမှမဟုတ်ရင်ညဘက်ပေါ့ရာသီဥတုမပူတဲ့အချိန်ဒီမှာသွားတက်ပါတယ်။နောက်ခြေထောက်ကိုခြေထောက်တွေကကိုက်ခဲနေတယ်၊နာကျင်နေတယ်ပေါ့နော်။ဒါကြောင့်မို့သူတို့ကဆေးတွေလိမ့်ကြတယ်၊ဆေးပူတဲ့ဆေးတွေလိမ့်တယ်၊ပြီးရင်ပလတ်စတာတွေကတ်ကြတယ်၊ပလတ်စတာနေလောင်လာပြီးဖြစ်တယ်။နောက်ဆရာဝန်မညွန်ကြတဲ့ဆေးတွေပေါ့။အများသောဖြင့်ဒီရက်ွက်ထဲမှာဆေးမီတိုတွေတယောက်ကပေးလိုက်တယ်ပေါ့။ဒါတွေလိမ့်တတ်တယ်၊ဒါမျိုးတွေကိုရှောက်ကျဉ်ရမှာဖြစ်ပါလေ။တကယ်လို့ကိုကခရီးဝေးသွားတယ်ဆိုရင်ပူတဲ့နေရာမှာခြေထောက်ကိုချမိတယ်တလန်းလုံးစီးသွားရပေါ့ပြီးတော့နန်းဆုံးတဲ့ခါမှာကိုချစ်တော့ကရည်ကြည်မှုတွေထလာတာအနာဖြစ်တာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ဆေးလေးနဲ့ဆေးရွက်ကြီးကိုရှောင်ကျဉ်ပါဆေးလေးတောက်ချင်းဟာခြေထောက်မှာရှိရဲ့သွေးကြောတွေကိုကျင်းစေပါတယ်တကယ်လို့စီးချိုယောဂါသာရှိမင်းဆေးလေးသာတောက်မယ်ဆိုလို့ရှိရင်ရောကိုယ့်ရဲ့ခြေထောက်တွေကဖျက်ရကြီးပို့ပြီးတော့များပါတယ်အဲ့တော့တချို့တွေကတော့ဒီမှာမိခုနေထဲမှာလည်းပါတယ်ခြေထောက်တွေကအေးနေတယ်ပေါ့နော်အရန်ကိုအေးနေတယ်ဘယ်လိုလုပ်ရမလဲပေါ့အများသောအားဖြင့်ဒီလိုမျိုးခြေထောက်တွေအေးနေပြီဆိုလို့ရှိရင်တော့ခြေထောက်သွေးကြောကျင်းတာတွေကြောင့်ဖြစ်တတ်ပါတယ်ဒါပေမဲ့ဒီအေးတာကိုမီးမလုံရပါဘူးရေနွေးအိတ်တွေမကပ်ရပါဘူးတကယ်လို့ခြေထောက်တွေအေးနေမယ်ဆိုလို့ရှိရင်တော့ခြေအိတ်ဝတ်လို့ရပါတယ်ဒါပေမဲ့ခြေအိတ်ဝတ်တော့မယ်ဆိုလို့ရှိရင်လည်းမဝတ်ခင်မှာခြေအိတ်ထဲမှာတေချာကြည့်ရမယ်ပေါ့နော်တချို့အမိုက်တွေခဲတွေရှိနေရဆိုလို့ရှိရင်လည်းခြေထောက်ကိုအနာဖြစ်စေနိုင်ပါတယ်ခြေထောက်မှာချွတ်လို့တွေတမာတွေရှိရဆိုရင်တချို့လူတွေကကိုယ့်ကိုဘလီဒါနဲ့လှီးကြတယ်နောက် acid တို့ရပေါ့နော်ဒီလိုလှုပ်ချင်းကအလွယ်တကူပိုးဝင်စေတဲ့အထူးသဖြင့်စီးချိုသမားတွေမှာဒါတွေကိုလုံးဝရှောင်ကျဉ်ရပါမယ်။အရေကြီးဘူးတွေထားရဆိုရင်ကိုယ့်ကိုဖောက်လိုက်တဲ့အကလေးနဲ့ထိုးလိုက်တယ်ပေါ့နော်။အဲ့တော့တကယ်တကယ်သူ့ရေကြီးဘူးကဒီအိုင်းထားမယ်ဆိုရင်တော့ပြန်ပြီးပျောက်သွားနိုင်တဲ့ဟာကိုကိုကသွားပြီးအဲ့နဲ့ထိုးလိုက်တဲ့အခါမှာပိုးဝင်သွားနိုင်တယ်။ပိုးဝင်ပြီးတော့ခြေထောက်တစ်ခုလုံးဖျက်ရတဲ့အထိဖြစ်နိုင်ပါမယ်။နောက်ခြေဆွဲငုတ်တဲ့ပြဿနာပေါ့နော်ခြေဆွဲအရန်ငုတ်နေဘာလို့လဲဆိုတော့ခြေသေးညက်တဲ့နီလန်းမှန်မှန်တဲ့အတွက်ကြောင့်မလို့ခြေဆွဲလေးတွေငုတ်တတ်တယ်ပြီးရင်ဒီဘက်ပုံမှာပြထားသလိုပဲခြေထောက်တွေကမှုဆွဲတယ်ပေါ့နော်အဲ့တော့ဒီလိုမှုဆွဲခဲ့ပြီဆိုလို့ရှိရင်ဆေးတွေကကြိုင်တောက်ရတယ်3လအနည်း6လကြီးမှုဆေးတွေကိုတောက်ရတယ်ကိုယ့်ဟာကိုခြေသေးကိုဆွာတာလို့ခွာလိုက်တာဒီလိုမျိုးတွေကိုမလုပ်ရပါဘူးခြေထောက်မှာရည်ကြည်မှုရှိတယ်အက်ကွဲကြောင်းတွေရှိတယ်အနာအယောင်ပြောင်းလဲမှုရှိလို့ရှိရင်ချက်ချင်းဆရာဝန်နဲ့ပြတာပါခုနပြောခဲ့တာတွေကတော့ရှောင်ကျင်ရမယ့်ဟာတွေပေါ့နော်အခုဘာတွေကိုလှုပ်ဆောင်ပါမလဲခြေထောက်အနာဖြစ်အောင်ဘယ်လိုကာကွယ်ကြမလဲဆိုတော့နေ့စဉ်ခြေထောက်ကိုအနာရှိမရှိစစ်ဆေးပါအဲ့တော့မနေ့မှအေးရထားလိုက်ရင်မျက်နှာကိုမှန်ကြည့်သလိုပဲကိုယ့်ရဲ့ခြေထောက်ကိုလည်းအနည်းဆုံးတစ်ချိန်တော့ကြည့်ပါကိုကငုံမှုကြည့်ဖို့ခက်မယ်ဆိုလို့ရှိရင်တော့မှန်ကိုအသုံးပြုပြီးတော့ခြေဘွားလေးကိုမြင်သာအောင်ကြည့်လို့ရပါတယ်အော်ခြေပေါ်ကပဲကြည့်ရမှာလားဆိုတော့မဟုတ်ပါဘူးခြေချောင်းကြားလေးတွေကိုဟပြီးကြည့်ပါအဲ့ထဲမှာမှုဆွဲတာတို့အနာဖြစ်တာတို့ရှိနေနိုင်ပါတယ်ပြီးရင်ခြေထောက်တွေကိုနေ့စဉ်သေချာစွာဆေးကြောဖို့လိုပါတယ်
တော့ပုံမှန်ရေချိုးစက်ပြားတွေကိုသုံးလို့ရပါတယ်ကိုသုံးနေကြရေချိုးစက်ပြားတွေနောက်ခြေထောက်ဈားလေးတွေကိုတိချစီကြောပို့လို့ပါတယ်အရန်ပူတဲ့ရေတွေကိုတော့မတုံသင့်ပါဘူးအဲ့တော့ခြေထောက်ဆေးပြီးသွားပြီဆိုညာသွားအဖြစ်ခြေထောက်တုတ်တဲ့အဝတ်ကလေးနဲ့တုတ်ပြီးတော့ပြန်လာကြတာပဲပေါ့နော်အဲ့လိုမဟုတ်ဘူးစီချိုသမားတွေကခြေထောက်ဈားလေးတွေကိုတိချ၆တွေ့အောင်တီးတန့်ကိုတုတ်ဖို့လိုတယ်နောက်ခြေထောက်အကွဲတာတွေပေါ့နော်အခုလို့ဆောင်းတွင်းမှာဆိုလို့ရှိရင်နောက်ချွေးလဲပထွက်တကြောင်မို့ခြေထောက်တွေကပကြားအပ်လာတယ်အလွယ်တကူကွဲလာတယ်အဲ့ဒီကွဲတဲ့ဂျားလေးတွေတဲကိုပိုးဝင်သွားတယ်ဆိုလို့ရှိရင်အနာဖြစ်နိုင်ပါတယ်အဲ့တော့ဒါလေးတွေမဖြစ်အောင်ဆိုရင်ရေဓာတ်ထိမ့်သိမ့်နဲ့လိုရှင်းတွေခရီးမ်တွေကိုလိမ့်လို့ရပါတယ်ဒီမှာလဲခြေထောက်ဂျားလေးတွေတဲကိုမလိမ့်ရဘူးပေါ့နော်အဲ့တော့မှားချင်တာကဘာလဲဆိုရင်စီချိုသမားတွေရဲ့ခြေချောင်းဂျားတွေကတန်ရှင်းပြီးတော့၆တွေ့နေဖို့လိုပါတယ်ခြေသေးလက်သေးတွေကိုမှန်မှန်လေးဖြတ်မယ်ပေါ့နော်ခြေထောက်ကိုတန်ရှင်းုံနေမကောင်းတချို့တွေကခြေသေးကိုတခြားဂယူးမဆိုင်ဘူးအကြာကြီးထားလိုက်တဲ့အခါမှာခြေသေးတွေကအရန်ကိုထူလာတယ်ညံ့ရခက်လာတတ်တယ်ပေါ့နော်အဲ့တော့နောက်ခြေသေးတွေကအတွင်းကိုစိုက်ဝင်နေမယ်ဆိုရင်လည်းကိုယ့်ဘာသာကိုကလော်ထုတ်တာလိုပါလို့မလုပ်ရပါဘူးအဲ့တော့ဒီပုံလေးကိုကြည့်မယ်ဆိုလို့ရှိရင်နံပါတ်၁ပုံလေးကခြေသေးညက်တာအရန်တူသွားတယ်အော်ခြေမာလေးအသားလေးပေါ်နေရပေါ့နော်ဒီလိုမှညံ့ရပါဘူးပြီးတော့နံပါတ်၂ပုံကြတော့ကြည့်လိုက်ရင်လှသလိုပဲဒါပေမဲ့အရန် white လုံးအားကြီးတယ်ပေါ့နော်ဘေးတွေကိုအရန် white ပြီးတော့ညက်တဲ့အခါကျတော့ဒီလိုခြေထောက်တွေကကြာလာရင်ခြေစရင်ကုန်တတ်ပါတယ်အတော့နံပါတ်၃ပုံလေးကြတော့ချွန်ချွန်ကြီးဖြစ်နေတယ်ဘေးတွေမှာအရန်အသားတွေပါသွားတယ်ချွန်ချွန်ကြီးဖြစ်နေတယ်ပေါ့နော်အမှန်ဆိုးကိုပြောပါဆိုလို့ရှင်တော့နံပါတ်၄ပုံလေးနံပါတ်၄ပုံလေးကဘာကိုပြထားလဲဆိုရင်ခြေသေးကအရန်လည်းမတူဘူးဖြောင်ဖြောင်တန်းတန်းလေးညက်ထားတယ်ပေါ့နော်အတော့ကိုယ့်ရဲ့ခြေသေးကိုညက်မယ်ဆိုရင်ဒီလိုပုံစံလေးညက်ဖို့ပြပါတယ်အဲ့တော့ခြေသေးညက်မယ်ဆိုဘယ်အချိန်ညက်မလဲအကောင်းဆုံးကတော့ရေချိုးပြီးချိန်ဒါမှမဟုတ်ရင်ခြေထောက်ဆေးပြီးတဲ့ချိန်ညှက်ရင်ခြေသေးလေးတွေကပြော့နေတဲ့အတွက်ကြောင့်မလို့အလွယ်တကူညှက်လို့ရတယ်။နောက်အရန်မခက်ခဲဘူးပေါ့နော်။အဲ့တော့နောက်ခြေသေးတွေကိုညှက်ပြီးပြီဆိုအနားလေးတွေကချွန်နေတတ်တယ်။ဒီချွန်နေတဲ့အနားလေးတွေကိုတစည်းလေးတွေနဲ့ပုတ်တိုက်ပြီးတော့တုံးအောင်လုပ်ဖို့လိုပါတယ်။ဒါမှမဟုတ်ရင်ဒီချွန်တဲ့အနားလေးတွေကတခြားခြေထောက်တွေတခြားနေရာတွေကိုထိခိုက်ပြီးတော့အနားထက်ပြီးတော့ဖြစ်တတ်ပါတယ်။အဲ့တော့ဒီ Facebook Live မှာလည်းမိသားတွေမိခွန်းတွေထဲမှာအများဆုံးကနာကျင်မှုအတွက်ပါလောက်ရမလဲပေါ့နော်အဲ့တော့ခြေထောက်တွေကမိသားနဲ့ထိုးသလိုပဲနာကျင်တယ်နောက်ထုံကျင်နေတယ်ပေါ့ဘာလောက်ရမလဲဆိုရင်နံပါတ်၁ကစီချိုသွေးချိုရောကောင်းရဲ့လားပေါ့စီချိုသွေးချိုကိုကောင်းအောင်ထိန်းသိမ်းဖို့လိုပါတယ်အဲ့တော့ဒီအာယုံကြောတွေကဘာကြောင့်ဖြစ်တာလဲဆိုစီချိုမကောင်းလို့ပေါ့မထိန်းနိုင်ခဲ့လို့ဖြစ်တာပေါ့အဲ့တော့ဒီဘာဆေးတွေကိုပဲတောက်တောက်ကိုကစီချိုကိုမထိန်းနိုင်ဘူးဆိုရင်တော့ဒီနာကျင်တဲ့ဝေဒနာတွေကပျောက်သွားမှာမဟုတ်ပါဘူးနံပါတ်၂ကတော့သွေးကြောလေးတွေကျင်းတတ်တယ်ဒါကြောင့်မလို့သွေးလည်းပန်းမှုကောင်းအောင်ဂယူးဆိုင်ဖို့လိုတယ်အဲ့တော့တင့်တော်တဲ့လေးကျင်ကန်းတွေကိုလှုပ်ဆောင်ပါပေါ့နော်အဲ့တော့ခြေထောက်တွေမှာအာယုံကြောအားနည်းရင်ဘလို့လေးကျင်ကန်းတွေလှုပ်ဖို့လိုလဲဆိုတာရှင်းလင်းတင်ပြသွားပါမယ်နံပါတ်၄ကတော့တောက်ဆေးတွေလိမ့်ဆေးတွေကိုအသုံးပြုလို့ရတယ်အဲ့တော့ခြေထောက်နာကျင်မှုအတွက်ဆေးကိုပဲအားကိုးရမှာမဟုတ်ဘူးကိုယ့်ရဲ့တခြားစီချိုကိုလည်းကောင်းအောင်လုပ်ဖို့လိုပါမယ်အဲ့တော့သွေးထဲမှာရှိတဲ့အချိုဓာတ်သွေးပောင်ချိန်သွေးထဲမှာရှိတဲ့အဆီဓာတ်တွေကိုပုံမှန်ဖြစ်အောင်ထိမ့်သိမ့်ပါနောက်၃လပြန်များစီချိုဖြစ်တဲ့ A1C ကိုလည်းကောင်းအောင်စူးစမ်းဖို့လိုပါတယ်ခြေထောက်မှာရှိတဲ့သွေးလည်ပတ်မှုကောင်းအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့အကြာကြီးထိုင်မယ်ဆိုလို့ရှိရင်ခြေထောက်တွေကိုချမထားရပါဘူးခြေထောက်တွေအောက်မှာအကြာကြီးချထားလို့ရှိရင်ခြေထောက်တွေရောင်လာပါလိမ့်မယ်နောက်ခြေထောက်ကိုချိတ်ပြီးတော့ပေါ့နော်ခြေထောက်နှာချောင်းကိုချိတ်ပြီးတော့အချိန်ကြာမြင့်စွာမထိုင်ရပါဘူးသွေးပြန်ကြောတွေကအဲ့ခါကျတော့ကောင်းကောင်းမပြန်တော့ပြောင်းမှုခြေထောက်တွေဖောင်းလာနိုင်တယ်ရောင်လာနိုင်တယ်အရန်ကျက်တဲ့ခြေစွတ်တွေကိုမစွတ်ရဘူးပေါ့နော်အဲ့တော့ဒီပုံလေးမှာကြည့်မယ်ဆိုလို့ရှိရင်တော့ခြေထောက်ကလေးတွေကိုခြေထောက်ချောင်းခြေချောင်းသေးသေးလေးတွေကိုလှုပ်တဲ့လေးကျင်ကန်းမှာလှုပ်ရှားခြင်းကိုတစ်နေ့မှာအနည်းဆုံးတစ်ခါလုပ်ရင်5မိနစ်နဲ့နှစ်ချိန်ရနေ3ချိန်ထိလုပ်ပေးပါအဲ့တော့ကိုကထိုင်နေတဲ့ TV ကြည့်ရတဲ့အချိန်စကားပြောတဲ့အချိန်မှာကိုခြေထောက်ချောင်းလေးတွေကိုလှုပ်ဖို့လိုပါတယ်နောက်ခြေချင်းဝက်ကိုလည်းအပေါ်အောက်ဘေးတိုင်းလှုပ်ရှားခြင်းဖြင့်ဒီဘေးနားမှာရှိတဲ့သွေးကြောသေးသေးလေးတွေကပွင့်လာပြီးတော့သွေးလည်ပတ်မှုကိုကောင်းစေမှာဖြစ်ပါတယ်အဲ့တော့ကျမတို့ကလူနာတွေကိုဘယ်လိုသင်လိုက်လဲဆိုလို့ရှိရင်ကျန်းပြင်မှာဒီလိုစာရွက်တွေချထားတယ်ပေါ့နော်ပြီးရင်အဲ့ဒီစာရွက်တွေကိုခြေချောင်းလေးတွေနဲ့ကိုယ့်အကိုစုပ်ဖြဲကြည့်တယ်ပြီးလို့ရှိရင်ခြေချောင်းလေးတွေနဲ့ပဲကုတ်ပြီးတော့ကောက်ပြီးတော့တခြားနေရာကိုရွှေ့လိုက်တယ်ပေါ့နော်ဒီလိုလေ့ကျင့်ခန်းတွေလုပ်တဲ့အခါမှာလူနာတွေကအလွယ်တကူလုပ်လို့ရတယ်ဒူးနာလာတို့ဘာလို့ဆိုရင်လဲသူတို့ကဒီလိုလေ့ကျင့်ခန်းမျိုးအလွယ်တကူလုပ်နိုင်ပါတယ်အဲ့တော့တင့်တော်တဲ့လေ့ကျင့်ခန်းတွေပေါ့ကိုယ့်ခြေထောက်ကအာယုံကြော
ထိခိုက်နေတယ်လို့ဆရာဝန်ကပြောလိုက်ရင်ပြင်းထန်တဲ့လေ့ကျင့်ခန်းတွေကိုမလုပ်သင့်ပါဘူး။ဥပမာခုံနာတွေပေါ့နော်ပြေးခုံပြေးပေါ့ပြေးတာတွေကိုမလုပ်သင့်ဘူး။ဒါပေမဲ့လမ်းလျှောက်တာရေကူးတာစပိန်စီးတာတွေကခြေထောက်ကိုဒဏ်မဖြစ်စေဘူးပေါ့နော်ဒီလိုလေ့ကျင့်ခန်းတွေကိုလုပ်သင့်ပါတယ်။အဲ့တော့ကျမတို့ဒူးနာလို့ပေါ့နော်ခါးနာလို့ဆိုရင်တော့ weight ကို weight မတဲ့ဟာမျိုးပေါ့နော်တင့်တော်တဲ့ weight နဲ့ကျော်သားတွေကိုတမ်းပါစီရဲ့လေ့ကျင့်ခန်းမျိုးကိုလုပ်ပါကိုနဲ့မနိုင်တဲ့ဝိတ်မျိုးကိုတော့မမတတ်ပါဘူးပေါ့เนาะအဲ့တော့ဒီလိုလှုပ်ဆောင်လိုက်မယ်ဆိုလို့ရှိရင်เนาะခြေထောက်သွေးကြောလေးတွေပို့ပြီးတော့ကောင်းလာမှာဖြစ်ပါတယ်နောက်တစ်ခုကတော့တောက်ဆေးများကိုအသုံးပြုခြင်းပေါ့เนาะအဲ့တော့အာယုံကြောကစီချိုကြောင့်ကြီးကြိုက်တာတိတ်ကြရဲ့လားပေါ့အဲ့တော့ရှင်းရပြောသွားသလိုပဲတခြားအကြောင်းကြောင်းနေတော့လည်းခြေထောက်မှာနာကျင်တာတွေဖြစ်နိုင်ပါတယ်အဲ့တော့လိုအပ်မယ်ဆိုလို့ရှိရင်တော့ဆက်လက်ဆန်းစစ်သေးဖို့လိုတယ်ဥပမာခါးမှာရှိတဲ့အာယုံကြောညက်တာဒါမှမဟုတ်လို့ရှိရင်တခြားယောဂါတွေကြောင့်ထုံကျင်တာတွေလည်းဖြစ်နိုင်ပါတယ်အဲ့လိုမဟုတ်ဘူးစီချိုယောဂါကြောင့်တေးကြရဲဆိုလို့ရှိရင်တော့တောက်ဆေးလင်းဆေးတွေကိုတော့အသုံးပြုလို့ရပါတယ်ဒါပေမဲ့တောက်ဆေးလင်းဆေးတွေကဆေးညှိဖို့လိုပါတယ်ကိုကဆေးတစ်လုံးနဲ့ကိုတစ်ချိန်မဲတောက်နေပြီးတော့မတက်တာတာမျိုးလည်းဖြစ်နိုင်ပါတယ်နောက်ဆေးတွေကဘီးထွက်ဆိုးမျိုးရှိတယ်အဲ့တော့ဒီဆေးတွေကိုဘယ်လောက်တိုင်းတာပြီးတောက်ရမလဲဆိုတာဆရာဝန်နဲ့ညွှန်ကြားဖို့လိုပါမယ်ကိုရဲ့လက္ခဏာမတက်တာဘူးဆိုလို့ရှိရင်တော့ဆေးညှိဖို့လိုပါမယ်တိုးတက်မှုမရှိဘူးဆိုရင်တော့ခုနဆေးအုပ်စုတွေကိုပေါင်းပြီးသုံးလို့ရတယ်ဒါမှမဟုတ်လို့ရှိရင်လည်းပြောင်းပြီးတော့တစ်ခုကနေတစ်ခုကိုပြောင်းပြီးသုံးလို့ရပါတယ်ဒါပေမဲ့ဒီဆေးတွေအလုံးကသူ့ရဲ့ဘေးထွက်ဆိုးကျိုးတွေရှိတယ်ဥပမာအရန်ကိုအိမ်ငိုက်တက်တယ်မူးတယ်အန်နဲ့တချို့ကြောက်ကအားနေတဲ့လူတွေမှာဒိုးစီလျှော့ပြီးတော့တောက်ဖို့လိုရယ်ပေါ့နော်ဒါကြောင့်ကိုယ့်ဘာသာကိုတောက်မယ့်အစားဆရာဝန်နဲ့တိုင်ပင်ပြီးတော့သင့်တော်တဲ့ဒိုးစီနဲ့တောက်ဖို့လိုပါတယ်အဲ့တော့ပထမဆုံးပြထားတဲ့အကွက်ကတော့ဟိုပထမဆုံးဟိုသုံးပို့အသုံးတင်ဆုံးပေါ့နော်သုံးတင်ဆုံးဆေးက precarbolin လို့ပါတဲ့အုပ်စုနောက် julocetin ဆိုတဲ့ဆေးပေါ့နော်ဒီမှာကြည့်လိုက်မယ်ဆိုရင်တော့ဆေးတွေကအစမှာနည်းနည်းချင်းကစရတယ်25လောက်ကနေပေးတယ်ဒါပေမဲ့တကယ်သူတို့အာနိသင်ရှိမဲ့ dose ကအများကြီးပေးဖို့လိုပါတယ်နောက်အုပ်စုတွေကတော့ gabapentin လို့ amitriptyline ပါတဲ့အုပ်စုပေါ့နော်ဒါပေမဲ့ tramadol အုပ်စုတွေကတော့ဘူးရီအုပ်စုတွေမှာပါတဲ့ကြောင့်မို့ကျွန်တော်တို့ကနောက်ဆုံးကြမှာပဲသုံးမှာများတယ်အော်လိန်ဆေးတွေမှာဆိုလို့ရှင်เนาะကက်ဆက်ဆင်လို့ခေါ်တဲ့လိန်ဆေးမျိုးကိုတုံးလို့ရတယ်ပေါ့เนาะဒါပေမဲ့ဒါရီယာတတ်တာဘူးဆိုရင်တစ်မျိုးကိုသုံးချိန်ရနေလေးချိန်လင်းရတယ်ပြီးရင်လိန်တဲ့နေရာမှာလည်းအခမသိရင်အရေပြားမှာခုနတုံ့ပြန်မှုလေးတွေရှိတတ်တယ်ဒီလိန်ဆေးတွေလိန်ခဲ့ရင်တော့မှတတ်တာဘူးကအနည်းဆုံး၄ဘက်ကနေ၆ဘက်လောက်ထိစောင့်ရတယ်ပေါ့เนาะဒါကြောင့်မလို့မိကုန်းနေတဲ့မှာဆေးတော့တောက်တာပဲမတတ်တာဘူးဆိုရင်ကျမတို့ကဆေးရအောင် dose ကိုပြည့်ရလားသူညွှန်ကြားတဲ့အတိုင်းတောက်ရလားဆိုတာလေးပါထည့်ပြီးတော့စဉ်းစားဖို့လိုပါတယ်အနာရှိရင်ဘယ်လိုလုပ်လဲပေါ့အနာအဖြစ်များတယ်အဲ့တော့ဒီပုံမှာပြထားသလိုပဲဆရာဝန်မညွန်ကြားတဲ့ဆေးအရွက်တွေအမှုန်နေဆေးမီးတို့တွေကိုမသုံးသင့်ဘူးပေါ့နော်အဲ့တော့ပိုးသက်ဆေးတွေကိုလည်းအလွယ်တကူပဲဝယ်ပြီးတောက်မယ်ဆိုရင်ဆေးရင်ပါတာမျိုးဖြစ်နိုင်ပါတယ်ဒီအနာတွေအတွက်တောက်ရတဲ့ဒီပိုးသက်ဆေးတွေကတစ်ခါလေကြောက်လို့ရှင်တစ်ပတ်10ရက်ဒီလိုမျိုးတောက်ရတယ်ပေါ့နော်အဲ့တော့အလွယ်တကူတစ်ရက်နှစ်ရက်ပဲတောက်ပြီးတော့ရက်လိုက်မယ်ဆိုရင်ဆေးရင်ပါမှုတွေဖြစ်သွားနိုင်တယ်အဲ့တော့အနာကိုတန်ရှင်းအောင်ထားရမယ်ပြီးလို့ရှိရင်အပြင်သွားရင်ဖုံးအုပ်ထားရမယ်ပေါ့အဲ့တော့ဆေးရုံအနာတွေလာပြကြတယ်တခါလေအနာတွေကဘာမှအုပ်မထားဘူးဒီတိုင်းပဲဖုံးနေသေးတယ်ဝင်လာတယ်ပေါ့နော်အဲ့တော့ဒါမျိုးဆိုလို့ရှိရင်အပြင်သွားတိုင်းစနစ်တကျနဲ့တည်တည်ချာချာအုပ်သွားဖို့လိုပါတယ်အဲ့တော့ဘယ်လိုဆန်းသက်ဆစ်ဆွေးမှုတွေလှုပ်ဆောင်ရမလဲဆိုတော့ရှေ့မှာလည်းပြောသွားပါတယ်အနည်းဆုံးတော့တစ်နှစ်ကိုတစ်ချိန်တော့ဆန်းသက်မှုခံယူဖို့လိုပါတယ်အဲ့ခြေထောက်ကဆိုးရတဲ့အနာဖြစ်နိုင်ရရှိလားဆိုတာခုနပြောခဲ့တဲ့အုပ်စုကြီး၃ခုနဲ့ခွဲခြားပြီးတဲ့အခါမှာအနာဖြစ်နိုင်ခြေပေါ်မူတည်ပြီးတော့၃လပြန်ခေါ်ပါလား၆လပြန်ခေါ်ပါလားတစ်နှစ်ပြန်ခေါ်ပါလားဆိုတာကိုတော့ဆရာဝန်ကစုံဖြတ်သွားမှာဖြစ်ပါတယ်အဲ့တော့ဒီစီချိုဌာနတွေမှာအာယုံကြောဆန်းသက်တဲ့အမြင်လို့ခေါ်တဲ့မိုနိုဖီလမန့်လေးတွေနဲ့ဆန်းလို့ရတယ်ဒီဟာတွေကိုမသိတော့ဘူးဆိုရင်တော့အနာဖြစ်နိုင်ခြေအရန်ကိုများနေပြီပေါ့နော်အဲ့တော့ခြေထောက်အာယုံကြောတွေဆန်းသက်စစ်ဆေးမယ်ဆိုရင်တော့တုံခါမှုတွေဆန်းသက်တဲ့ဆက်တွေနဲ့စစ်ဆေးလို့ရပါတယ်ပြီးရင်ခြေထောက်သွေးကြောလေးတွေကိုလက်နဲ့ကင်ပြီးဆန်းသက်လို့ရတယ်နောက်သွေးခုံလုံးပေါ့သွေးဖိအားကိုတိုင်းလို့ရတယ်ပေါ့အများသောအားဖြင့်50ရာခိုင်နှုန်းတော့စီးချိုဝေဒနာရှင်တွေကဘာလက္ခဏာမှမပြဘဲနဲ့ခြေထောက်မှာရှိတဲ့သွေးကြောလေးတွေကျင်းနေတတ်ပါတယ်ဒါကြောင့်မလို့လိုအပ်တဲ့ဆန်းသက်မှုမျိုးကိုတွားလုပ်ဖို့တိုက်တွန်းပြရစီအဲ့တော့ခြေထောက်သွေးကြောကျင်းပြီလို့ထွက်လာခဲ့ရင်ဘာဖြစ်မှာလဲပေါ့နော်ခြေထောက်သွေးကြောကျင်းနေဆိုတာဘာကိုဆိုလိုတာလဲဆိုခြေထောက်တစ်ခုလည်းမဟုတ်ပါဘူးသူတို့ဒီလေးပြတ်နိုင်ခြင်းများတယ်နှလုံးသွေးကြောပိတ်နိုင်ခြင်းများတယ်အဲ့တော့ခြေထောက်သွေးကြောကျင်းတဲ့လူတွေဒီ
လေ့ကျင့်ခန်းမှန်မှန်လုပ်ပါဆေးလေးကိုရပ်ပါသွေးပေါင်ချိန်ထိမ့်ပါသွေးထဲမှာအဆီဓာတ်ကိုကျစေတဲ့စတတင်ဆေးအုပ်စုမျိုးတောက်ဖို့လိုပါတယ်လိုအပ်လို့ရှိရင်တော့ဆရာဝန်ကသွေးကျဲဆေးတွေကိုညွှန်ကြားမှာဖြစ်ပါတယ်တော့အထူးပြုလုပ်ထားတဲ့ဖဏတ်ပေါ့နော်ဘလို့လူတွေမှာလူလဲဆိုလို့ရှိရင်တော့ခြေထောက်ဖြတ်ထားတဲ့လူတွေခြေချောင်းလေးတွေပုံမှန်မှန်တဲ့လူတွေမှာလိုတတ်ပါတယ်အဓိကတော့ဒီလိုအထူးပြုလုပ်ထားတဲ့ဖဏတ်တွေကကျိုးတိုင်းနဲ့စန်တယ်လို့ခေါ်တဲ့ကျိုးတိုင်းပါတဲ့ဖဏတ်တွေကိုအသုံးပြုလေးရှိတယ်။ဘာဖြစ်လို့ဒီအထူးပြုတဲ့ဖဏတ်တွေလိုမလိုပေါ့နော်ဘလို့စမ်းသပ်မလဲဆိုရင်ခြေထောက်ဖီအားလေးတွေကိုတိုင်လို့ရပါတယ်။ခြေထောက်ဖီအားကတော့ကျမတို့ပုံမှန်ပြထားတဲ့အတိုင်းလေးနင်းလိုက်ပြီးလို့ရှိရင်ဒီဖီအားများတဲ့နေရာမှာအယောင်လေးတစ်မျိုးနဲ့ပြတယ်ပေါ့နော်။ဒါဆိုဒီလိုလူကခုနပြောခဲ့တဲ့အထူးပြုလုပ်တဲ့ဖဏတ်တွေလိုအပ်ပါမယ်။ဘယ်ချိန်မှာဆရာဝန်နဲ့အများဆုံးပြသတယ်လဲပေါ့။ခြေထောက်မှာပြတ်ရှာတယ်နာကျင်တယ်မနာကျင်ပေမဲ့လည်းရေကြည်ဘူးတွေဖြစ်တယ်သွေးကြည်ဥတွေအနာမကျဘူးဆိုရင်တော့အများဆုံးပြတ်တာပါကိုအားစင်းမိတူနဲ့မကူပဲနဲ့တချမ်းတဲ့နေရာကိုအများဆုံးကုသမှုခံယူဖို့လိုပါတယ်ဒီပုံလေးတွေကတော့ဆရာဝန်နဲ့အများဆုံးပြတ်တာတဲ့အခြေအနေပေါ့နော်ဒီပုံကတော့ခြေထောက်တစ်ခုလုံးကရောင်နေတယ်ဒါပေမဲ့အရင်ကြီးမနာဘူးခြေထောက်ကလည်းပုံပြတ်နေမယ်ဆိုရင်တော့ဒါဆိုးသွားတဲ့အာယုံကျော်ယောဂဖြစ်နေတာပါဒါမှမဟုတ်ရင်ခြေချောင်းလေးတွေကအယောင်ပြောင်းလဲသွားတယ်မဲနေရဆိုတော့ခြေချောင်းပုတ်တာပေါ့နော်အနာတွေဖြစ်နေမယ်နောက်တစ်ခုကခြေထောက်တစ်ဖက်နဲ့တစ်ဖက်ကကြီးလိုက်ရင်အယောင်မတူဘူးပေါ့ဒါဆိုသွေးကြောကျင်းတဲ့လက္ခဏာကိုပြတာပါဒါမှမဟုတ်ရင်ခြေချောင်းတစ်ချောင်းလေးကပဲဖောင်းပြီးယောင်နေရဆိုရင်တော့အယိုးမှာပိုးတွေတာမျိုးဖြစ်နေပေါ့ဒါမှမဟုတ်အနာရှိရလူကဖျားလဲဖျားတယ်ဒီမကောင်းနှုံးနေပေါ့ဒီလိုအခြေအနေတွေမှာဆိုလို့ရှိရင်တော့ဆရာဝန်နဲ့အများဆုံးပြတာတင်ပါတယ်စနစ်တကျခံယူပါကို့မှာအတ္တမရှိရဆိုရင်ကိုကကိုလီလို့မရပါဘူးတကြမ်းတဲ့လူတွေကစနစ်ကျလီပြီးတော့အနာကိုလည်းတေချာဆေးထည့်ဖို့လိုပါတယ်အဲ့တော့ကိုရဲ့ခြေထောက်ကိုကိုကိုယ်တိုင်ဂရုစိုက်ပါအထူးသဖြင့်အာယုံကျော်အားနေတဲ့လူတွေခြေထောက်မှာအနေထားမမှန်ဘူးခြေထောက်ကိုအကြိုက်အနာဖြစ်ပွားတဲ့လူတွေအရင်ကခြေထောက်ဖြတ်ပူးတဲ့လူတွေဆိုရင်ပို့ပြီးတော့ဂရုစိုက်ရပါမယ်အဲ့တော့ဘလို့ဖဏမျိုးကိုရွေးစည်းမလဲပေါ့နော်ဖဏတ်ဝယ်လို့ရှိရင်တက်တော့တက်တာရှိတဲ့ခြေချောင်းလေးတွေလှုပ်ရှားဖို့နေရာရှိတဲ့ဖဏတ်တွေကိုဝယ်ပါပေါ့။တောင်းရင်ဖဏတ်တွေကိုဝယ်လိုက်မယ်ဆိုရင်ခနာကိုယ်တစ်ခုလုံးရဲ့အလေးချိန်ကခြေမအောက်ကိုရောက်သွားပြီးတော့အနာဖြစ်နိုင်ခြင်းပိုများပါတယ်။နောက်ထိတ်ချွန်တဲ့ဖဏတ်တွေကိုမစည်းတင်ပါဘူးပေါ့နော်။အဲ့တော့ဒီပုံလေးမှာဆိုလို့ရှိရင်တော့ခြေချောင်းတွေစုနေတဲ့ဖဏတ်မျိုးကိုမရွေးချယ်ပဲနဲ့ခြေချောင်းလေးတွေကလှုပ်ကြည့်လိုက်လို့ရှိရင်တော်တင်လှုပ်လို့ရတဲ့ဖဏတ်မျိုးကိုရွေးချယ်တင်ပါတယ်။နောက်အောက်ခံအရန်ပါတဲ့ဖဏတ်တွေအနာဖြစ်တယ်ဘာဖြစ်လို့လဲအနာမကျက်ဘူးပေါ့နော်ဖဏတ်မှာဒီပေါက်နေတဲ့ဟာတန်ဆူးနေတဲ့ဟာကြီးရှိတယ်ဒါကြောင့်မို့ကိုခြေထောက်ကိုကြည့်တယ်လို့ပဲကိုရဲ့ဖဏတ်ကိုလည်းပြန်ပြီးတော့စစ်ဆေးဖို့လိုပါတယ်နောက်အရန်ကျက်တဲ့ဖဏတ်တွေကိုစီးတဲ့အခါမှာခြေညှိုးလေးတွေနေရာမှာလည်းအနာဖြစ်တတ်ပါတယ်အဲ့တော့ဒီနေ့ကနေစလိုက်ပါကိုကိုရဲ့ခြေထောက်ကိုစတင်ပြီးတော့ဂရုစိုက်ပါနေ့တိုင်းကိုကကိုခြေထောက်ကိုဂရုစိုက်ရမယ့်အချိန်တစ်ခုကိုသတ်မှတ်ပါဆရာဝန်ခေါ်တဲ့အချိန်ကိုမှန်မှန်ပြတာပါပြန်ပြီးတော့ရက်ချင်းလာဆက်တက်ဖို့လိုတယ်ဆိုလို့ရှိရင်လည်းရချင်းတိုင်းကိုတေချာပြန်ပြဖို့လိုပါတယ်အဲ့တော့စီးချိုသွေးချိုကြောင့်သင်ရဲ့ခြေထောက်ကိုမဆုံးရှုံးစေရန်စီးချိုရှိရင်သတိရှင်ကာဝယ်ဆောင်ရှောက်သင်ခြေထောက်ပါအဲ့တော့ဒီစီစဉ်လေးကိုဒီမှာပဲဒီကုန်းချုပ်ပါတယ်အားလုံးကျေးဇူးတင်ပါတယ် CFM Caring for Wellbeing